အဲ့တော့ကျွန်တော်တို့ဒီ attract shot ကိုတစ်ချက်ကြည့်အောင်ပေါ့နော် attract shot ဆိုတာကျွန်တော်တို့ဘာကိုပြောရလဲဆိုတော့ကျွန်တော်တို့ဒီနေရာမှာbattery တက်လိုက်တယ်ပေါ့နော် battery တက်လိုက်ပြီးတော့ကျွန်တော်တို့ထွက်ပြီဆိုရင်စထွက်ပြီဆိုလို့ရှိရင်ねဘာစထွက်လဲဆိုတော့ကျွန်တော်ဒီ power IC ကနေပြီးတော့ကျွန်တော်တို့ဒီနေရာမှာ power key မှာကျွန်တော်တို့ဘိုးထုတ်ပြီးတယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့ဒီ power key လေးကဒီငုတ်ကဖြုတ်ထားလို့နော်ဖြုတ်ထားလို့ကျွန်တော်ဒီမှာ point ကလေးပဲတွေ့ရတယ်ပေါ့နော် point 2 point ရှိမယ်ဒီဘက်ကတစ် point ကကျွန်တော်တို့ power key ငုတ်ဟိုဘက်ကကျွန်တော်တို့ ground ငုတ်ပေါ့နော်2 point ရှိမယ်ပေါ့နော်အဲ့တော့ဒီဘက်ကကျွန်တော်တို့ဒီ power key ငုတ်လေးမှာကျွန်တော်တို့ဘယ်လောက်ရနေရမလဲဆိုတော့ဘိုးရောက်နေရမှာပေါ့နော် battery မှာရှိတဲ့ဘိုးဒီဒီနေရာလေးမှာရောက်နေရမှာနော်အကယ်လို့မရောက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒါ power IC ကနေပြီးတော့မထုတ်ပေးနိုင်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီကြားထဲမှာကျွန်တော်တို့ဒီ power key လမ်းကြောင်းမှာရှိတဲ့R လေးတွေ C လေးတွေနော်ဒါလေးတွေကျွန်တော်တို့က light စစ်ပေးရမယ်နော်ဘိုးထွက်ရှိမရှိ light စစ်ပေးရမယ်ရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ power IC ကောင်းတဲ့ကြောင့်မလို့ကျွန်တော်တို့ဒီရှိတဲ့နေရာလေးကျွန်တော်တို့ jammer လေးကြော်ပေးရမယ်ရပါနော်ကျွန်တော်တို့အခုပြောချင်တာကဒီ power IC ရဲ့အထွက်ပိုင်းပေါ့နော် output ပိုင်းနော်အောက်ဘက်ပိုင်းဘယ်ကစကြည့်ရမလဲဆိုတော့ကျွန်တော်ဒီနေရာမှာဘိုးရှိလားမရှိလားဆိုတဲ့နေရာကနေစကြည့်ရမယ်ဟုတ်ပြီနော်အဲ့တော့ဒီ output shot ဒီနေရာမှာဘိုးရှိတယ်ဆိုလို့ရှိရင်ဘာလုပ်ကြလဲဆိုတော့ကျွန်တော် ground လေးနဲ့ပူးပေးရတယ်ဒါမှသာလေကျွန်တော်က power IC ကဘာလုပ်မလဲဆိုတော့ဒီနာ power IC ဒီ attract ဘိုးတွေကိုထုတ်ပေးနိုင်မယ်ဟုတ်ပြီနော်အဲ့တော့အဝင်ဘိုးရှိတယ်ကျွန်တော်ဒီ power key လေးနဲ့ ground နဲ့ပူးလိုက်တယ်ဆိုလို့ရှိရင်ဒါ attract ပိုင်းအလုပ်လုပ်ပြီပေါ့ရမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာအနီကိုကျွန်တော်တို့ဒီ battery ရဲ့အပေါင်းကိုမှတက်တယ်အနက်ကိုကျွန်တော်တို့က battery ရဲ့အနှုံကိုမှတက်တယ်နော်ဒါကျွန်တော်တို့ supply ကျိုးညှက်လိုက်တယ်ပေါ့နော်supply ကျိုးညှက်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ output short နဲ့မဆိုင်သေးဘူးနော် output short ဆိုတာမျိုးကကျွန်တော်တို့ကဒီ supply ချိတ်လိုက်လို့တတိ on လို့ရှိရင်ဒါ input short အဝင် short ပေါ့နော်ကျွန်တော်တို့ကဒီမှာ supply ချိတ်လိုက်လို့တတိမ on သေးဘူးဟုတ်ပြီနော်ဘယ်အချိန်မှမ on လဲဆိုတော့ကျွန်တော်တို့ဒီမှာဇာကနာလေးနဲ့ပူးကြည့်လိုက်တယ်ပေါ့နော်ဇာကနာတစ်ချောင်းကိုယူပြီးတော့ဒီ power key နဲ့ ground နဲ့ပူးကြည့်လိုက်တယ်ဒီလိုလေးပူးလိုက်လို့မှကျွန်တော်တို့ကဘာ on လဲဆိုတော့ဒီ supply မှာတတိထ on တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါဒီ power IC ကထွက်တယ်အထွက်ပိုင်း output short လို့သတ်မှတ်မယ်ဟုတ်ပြီနော်အဲ့တော့အဝင် short ဒီကျွန်တော်တို့ကဒီလိုချိတ်လိုက်တယ်ဆိုလို့ရှိရင်တတိ on လိုက်မယ်ဟုတ်ပြီနော်အဲ့တော့အထွက် short ဒီကျွန်တော်တို့ကဒီလိုချိတ်လိုက်ရုံနဲ့တော့မအော်သေးဘူးသူကထွက်တဲ့အပိုင်းမဟုတ်တဲ့ကြောင့်မလို့သူ့အပိုင်းမဟုတ်တဲ့ကြောင့်မလို့ကျွန်တော်တို့ကမအော်သေးတဲ့ကြောင့်မလို့ဒီကောင်လေးပေါ့နော်ဒီ power key လေးကိုဖိလိုက်တော့မှဘာဖြစ်မလဲဆိုတော့ဒီ supply မှာတတိထအော်လာမယ်ဟုတ်ပြီနော်သို့မဟုတ်အဲ့လိုမျိုးတတိမအော်ဘဲနဲ့တချို့ဟာဒီကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီမှာ ampere လက်တန်လေးပေါ့နော်ဒီစာမှာလဲကျွန်တော်ရေးပြထားတယ်နော် ampere လက်တန်လေးရှိတယ်ဒီလက်တန်လေးကကျွန်တော်တို့က power key ဒီလိုလေးထောက်လိုက်တယ်ဇာကနာလေးနဲ့ပူပြီးထောက်လိုက်တယ်ဆိုလို့ရှိရင်ဒီလက်တန်လေးပေါ့နော်ဒီ ampere လက်တန်လေးကဒီတစ်စိမ့်လောက်တက်သွားတာလို့နော်2စိမ့်လောက်တက်သွားတာလို့3စိမ့်လောက်တက်သွားတာလို့4စိမ့်လောက်တက်သွားတာလို့အဲ့လိုမျိုးတက်သွားမယ်တက်သွားပြီးတော့မှကျွန်တော်တို့ဒီဇာကနာလေးနဲ့ထောက်ထားတာလေးကိုပြန်လွှတ်လိုက်တယ်ဆိုလို့ရှိရင်ဒီလက်တန်လေးကပြန်ကျသွားမယ်ဒါမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ဒါ output short လို့ခေါ်တယ်ဟုတ်ပြီနော်နှစ်မျိုးရှိရင်တော့ကျွန်တော်တို့ကဒီ power key လေးပူးလိုက်လို့တတိထအော်တယ်ဆိုလို့ရှိရင်ဒါ power IC ကနေပြီးတော့ကျွန်တော်တို့ဘိုးထုတ်ပေးတာပေါ့နော်ဘိုးတွေခွဲဝေပြီးတဲ့နေရာမှာအထွက်ပိုင်းပေါ့အထွက်ပိုင်း short ကြနေလို့ output short လို့ခေါ်တယ်ပေါ့ရမှာနော်နောက်တစ်နည်းကတော့ကျွန်တော်တို့ဒီဇာကနာလေးနဲ့ထောက်ထားလိုက်လို့ရှိရင်ဒီ ampere လက်တန်လေးကတက်သွားတယ်တက်သွားပြီးတော့ကျွန်တော်တို့ဇာကနာလေးလွှတ်လိုက်တယ်ဆိုလို့ရှိရင်ဒီ ampere လက်တန်လေးကပြန်ဆင်းချသွားတယ်0 ampere ပေါ့နော်0 ampere ရောက်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါကို output ပိုင်း short ရှိနေတယ်လို့သတ်မှတ်မယ်ရပါနော်အဲ့တော့ output ပိုင်း short ရှိနေဆိုတော့ကျွန်တော် output ပိုင်း short ရှာမယ်ဆိုလို့ရှိရင်ထုံးစံအတိုင်းပဲကျွန်တော်တို့ကဒီနေရာမှာသွားပြီးတော့ချိတ်လို့မရတော့ဘူးเนาะသူ power IC ရဲ့အထွက်ပိုင်းဆိုတော့ကြောင့်မလို့ကျွန်တော် power IC ကနေထွက်တဲ့လမ်းကြောင်းတွေကိုကျွန်တော်တို့က short လိုက်ရှာပေးရမယ်ဟုတ်ပြီเนาะအဲ့လို short လိုက်ရှာတဲ့နေရာမှာကျွန်တော်တို့က ground ကျနေတဲ့နေရာပေါ့เนาะဒီ coin ဆိုလို့ရှိရင်ဟိုဘက်ဒီဘက် ground ကျနေတဲ့နေရာ C ဆိုလို့ရှိရင်လည်းနှစ်ဖက် ground ကျနေတဲ့နေရာအဲ့လိုမျိုးတစ်လုံးလုံးကျွန်တော်တို့ရှိလိမ့်မယ်ပေါ့ရပါနော်ကျွန်တော်တို့အရင်တော့ရှင်းပြခဲ့တယ် power IC ကနေထွက်လို့ရှိရင်ကျွန်တော်တို့ဒီမှာဒီ coin လေး၃လုံးရှိရပေါ့နော်L201 L202 L203 ဆိုပြီးတော့အဲ့လိုမျိုးတွေပေါ့နော်ဒါကျွန်တော်တို့ဒီအရှိမ diagram တွေသင်ကြရပေါ့နော်အဲ့ coin လေးရှိတယ်အဲ့ coin လေးကနေကျွန်တော်တို့ကဒါဒီ power IC ကနေပြီးတော့ဘိုးဖြန့်ဝေပြီးတယ်ပေါ့နော်တစ်ဆင့်ဘိုးဖြန့်ဝေပြီးတယ်ရပါနော်ဒါအပြင်ကျွန်တော်တို့ကဒီ power IC ဘေးနားမှာရှိတယ်စီလေးတွေအများကြီးရှိတယ်နော်
အဲ့စီမှာ 1.8 volt တို့ 2.8 volt တို့အဲ့လိုမျိုးလေးကျွန်တော်တို့ကခံပြီးတော့ထွက်ထားတယ်ဟုတ်ပြီနော်အကယ်လို့များကျွန်တော်တို့က power output မှာကျွန်တော်တို့က short ကြနေရဆိုလို့ရှိရင် DC လေးတွေလည်းနှစ်ဖက် short ကြနိုင်တယ်ဟုတ်ပြီနော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့က power IC ရဲ့အထွက်ပိုင်းမှာကျွန်တော်တို့ကလမ်းကြောင်းတွေအများကြီးရှိတာဆိုတော့ကြောင့်မလို့ဒီ capacitor C လေးတွေနဲ့ကျွန်တော်တို့ကတဆင့်ခံထားပြီးတော့ထွက်ထားတာဆိုတော့ကြောင့်မလို့ DC နှစ်ဖက်လုံး short ကြနေရဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာ power IC output နေရာမှာ short ရှိရင်လို့သတ်မှတ်ဟုတ်ပြီနော်အဓိကကတော့ကျွန်တော်တို့ဒီနေရာမှာပေါ့နော်ဒီ power IC ပတ်လေးမှာရှိတဲ့ coil လေးတွေပေါ့နော်ဒီ coil လေးတွေရှိမယ်အဲ့ coil လေးတွေနှစ်ဖက် ground ကြနေလားကြည့်မယ်ဟုတ်ပြီနော် ground ကြနေလားစစ်ဆေးမယ်ပေါ့နော်ဒီဘက်ကကျွန်တော်တို့ဒီ C လေးတွေရှိတယ် C လေးတွေမှာကျွန်တော်တို့ကဒီဒါအဝင်ပိုင်း C မဟုတ်အထွက်ပိုင်း C ပေါ့အထွက်ပိုင်း C capacitor လေးတွေမှာ ground ကြနေလားဆိုတာလိုက်ပြီးတော့ထောက်ပြီးတော့တိုင်းပြရမယ်ဟုတ်ပြီနော်ဒါ output short တေချာရဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ power IC ဘေးပတ်လေးမှာဒီ C လေးတွေ ground ကြနေလိမ့်မယ် coil လေးတွေ L ပေါ့နော်ဒီ coil လေးတွေ ground ကြနေလိမ့်မယ်ဟုတ်ပြီနော်အဲ့တော့ ground ကြနေတဲ့ C တို့ L တို့ပေါ့နော် L ဆိုတာ coil ကိုပြောတာနော် coil တို့ကိုကျွန်တော်တို့ကဖြုတ်ထုတ်ပလိုက်ရမယ်ဟုတ်ပြီနော်ကျွန်တော်တို့ဒီမီတာနဲ့လိုက်ထောက်ပြီးတော့တိုင်းပေါ့နော်မီတာကိုအတန်မြည် scale မှာထားတစ်ဖက်ကိုကျွန်တော်တို့က ground မှာထားနောက်တစ်ဖက်ကိုကျွန်တော်တို့ကဒီ coil လေးတွေရဲ့ဟိုဘက်ဒီဘက်ကိုကျွန်တော်တို့ကလိုက်တိုင်းကြည့်မယ်ဟုတ်ပြီနော်ဒီ coil ဆိုတာမျိုးကတော့ကျွန်တော်တို့ ground မကြပါဘူးလုံးဝ ground မကြဘူးเนาะဒါပေမဲ့ကျွန်တော်မီတာနဲ့တိုင်းလိုက်လို့ ground ကြနေရဆိုလို့ရှိရင်ဒါကျွန်တော် output short ပဲပေါ့ဟုတ်ပြီเนาะအဲ့တော့ output short ဖြစ်တယ်သိကြရဆိုလို့ရှိရင်ဒီ power IC ဘေးနားမှာရှိတဲ့ C လေးတွေ L လေးတွေပေါ့เนาะ coil လေးတွေ ground ကြနေလိုက်မယ်เนาะအဲ့ဒါကိုကျွန်တော်တို့ကဒီ air gun နဲ့ဖြုတ်ထုတ်ပလိုက်ရမယ်ဟုတ်ပြီเนาะရမှာเนาะအဲ့တော့ကျွန်တော်တို့ဒီမှာမီတာနဲ့လိုက်တိုင်းကြည့်မယ်ပေါ့เนาะအဲ့တော့မီတာကိုဘယ်မှာထားမလဲဆိုတော့ထုံးစံအတိုင်းပဲအတန်မီ scale မှာထားမယ်เนาะအတန်မီ scale မှာထားပြီးတော့ကျွန်တော်တို့ ground ကြနေတဲ့ဟာလေးရှာကြည့်ကြည့်အောင်เนาะအဲဆိုရင်မီတာကိုအတန်မီ scale မှာထားပြီးသွားရင်ကျွန်တော်တို့ဒီမှာ power IC ဘေးပတ်လေးမှာကျွန်တော်တို့ ground ကြနေတဲ့ဟာလေးပေါ့เนาะမီတာလက်တံနှစ်ခုကိုကျွန်တော်တို့မီတာ plot တံနှစ်ခုကိုထောက်ကြည့်ပေါ့เนาะအတန်မြည်လာပေါ့နော်ဒါအတန်မြည်လို့ကျွန်တော်တို့ကမြည်တာပေါ့နော်အဲ့တော့တစ်ချောင်းကိုကျွန်တော်တို့က ground မှာထောက်နောက်တစ်ချောင်းကကျွန်တော်တို့ခုနကပြောတဲ့ C လေးတွေရဲ့ပတ်ဝန်းကျင်မှာထောက်ပြီးတိုက်ကြည့်နော်အတန်မြည်တဲ့နေရာဒီဒါ ground ကြနေတာပေါ့နော်ဒီမှာတော့ကျွန်တော်တို့ကဒါ C ဒီကောင်လေးတွေကကျွန်တော်တို့ကဒါ ground ကြနေတဲ့ပုံမဟုတ်ဘူးနော်အဲဒါကြောင့်မို့တို့ကအတန်မမြည်ဘူးပေါ့နော်ဒီ C လေးတွေဆိုတစ်ဖက်တော့မြည်မယ်တစ်ဖက်ကမမြည်ရဘူးနော်နှစ်ဖက်လုံးမြည်တယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဒါ DC တစ်လုံး ground ကြနေရပါတော့အဲ့လိုမျိုးလိုက်ပြီးထောက်တိုင်းရမှာနော်အဲ့လိုထောက်တိုင်းလိုက်လို့ကျွန်တော်တို့နှစ်ဖက်ကလုံး ground ကြနေရဆိုလို့ရှိရင်ဒါသိကြတယ်နော်ဒါဘာဖြစ်မလဲဆိုတော့ output short ပဲနော် output short ဖြစ်နေတဲ့နေရာလေးပေါ့ရမယ်နော်ဆိုကြပါစို့ကျွန်တော်တို့ကဒီ coil လေး ground ကြနေရဆိုလို့ရှိရင်ဒီ coil လေးကိုကျွန်တော်တို့က air gun လေးနဲ့ဖြုတ်ထုတ်ပလိုက်ဟုတ်ပြီနော်ဖြုတ်ထုတ်လိုက်လို့ရှိရင်လည်းအောက်မှာကျွန်တော်တို့ကခဲဆက်2 point ရမယ်ဟုတ်ပြီနော်ဟိုဘက်ဒီဘက်2 point ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာတစ်လုံးလုံးကိုစမ်းပြီးတော့ဖြုတ်ထုတ်ကြည့်ကြအောင်နော်အကန်လေးနဲ့ပေါ့နော်ဒီအကန်လေးနဲ့အပူချိန်320 လီ100လောက်ထားပြီးမယ်ပေါ့နော်ရမယ်နော်ပြီးတော့ရင်ကျွန်တော်တို့ကဒီမှာ coil လေးကိုground ကြနေတဲ့ coil လေးကိုဖြုတ်ထုတ်ပြီးမယ်အဲ့တော့အပူလေးကိုနည်းနည်းလေးထိုးပေးထားလိုက်နော်ထိုးပေးထားလိုက်လို့ကျွန်တော်ဒီအောက်က coil လေးကသွားလှုပ်ကြည့်လိုက်လို့လှုပ်လာပြီလို့ရှိရင်ဆွဲပြီးတော့ဖြုတ်ချလိုက်နော်ဒါဆက်ရုံထုတ်ခဲဆိုတော့နည်းနည်းတော့ဟိုဖြစ်တယ်နည်းနည်းကြာတယ်ပေါ့နော်အဲ့တော့ခဏလောက်ဆောက်လိုက်ဆောက်ပြီးတော့လို့ရှိရင်ကျွန်တော်တို့အသားလေးဒီ coil လေးကိုမပြရမယ်နော်အဲကအပူတိတ်မရှိသေးဘူးပေါ့နော်မီးရနည်းနည်းဟိုဖြစ်နေတော့နည်းနည်းလေးခက်ကြကြလေးထိုးထားပြီးမှာပေါ့
ကျွန်တော်ဒီဆွဲမရဲ့နေရာမှာဘေးကကျွန်တော်စီလေးတွေသွားပြီးတိုက်လို့မရအောင်နော်စီလေးတိုက်တယ်ဆိုလို့ရှိရင်စီလေးရွေ့သွားတယ်ဆိုလို့ရှိရင်ဒါအဆင်မပြေဘူးပေါ့နော်ဒါဒီ coin လေးတစ်လုံးပဲဖြုတ်ပြီးတော့အသားလေးဘေးချလိုက်နော်ဒါ coin လေးပေါ့နော်အဲ့မှာသူကခဲဆက်2 point ရှိတယ်နော်အဲ့တော့ output shot မှာကျွန်တော်စာရေးထားတဲ့အတိုင်းပဲခဲဆက် point 2 point ရှိတယ်အဲ့ point 2 point မှာကျွန်တော်ကမီတာကို diode scale နဲ့ထောက်ပြီးတော့တိုင်းတာပြရမယ်ဟုတ်ပြီနော်ကနန်းရှိတဲ့ဘက်ဒီကောင်းတယ်ကနန်းမရှိတဲ့ဘက်ဒီဒါကျွန်တော် short ကြနေတဲ့ဘက် ground ပူးနေရလို့မှတ်ကမှာဟုတ်ပြီနော်ကနန်းရှိရဆိုတော့ဥမာ400ကျော်500ကျော်လောက်ပြရမယ်ဒါဆိုလို့ရှိရင်အဲ့လမ်းကြောင်းတစ်ဖက်ပြီးတောက်လျှောက်ကောင်းတယ်ပေါ့ဟုတ်ပြီနော်ကနန်းမရှိတဲ့ဘက်ဒီကျွန်တော်တို့က ground ဖြစ်နေရဆိုရင်002လို့003လို့ဆိုပြီးတော့တန်ဖိုးပြလိုက်မယ်အဲ့ခါမျိုးကြလို့ရှိရင်ကျွန်တော်တို့ကဒါ ground ကြတဲ့ဘက်အဲ့ point ဒီအဲ့ point တောက်လျှောက်ဒီဒါသူနဲ့သက်ဆိုင်တဲ့ဘက်ပေါ့နော်တောက်လျှောက်ဒီဒါ short ကြတယ်ပေါ့စီတလုံး short ကြနေလိမ့်မယ်ပေါ့ရှာမယ်နော်အဲ့တော့ကျွန်တော်တို့ကမီတာလေးနဲ့မီတာကိုကျွန်တော်တို့ diode scale မှာထားတိုင်းမယ်နော်အဲ့တော့မီတာလေးနဲ့ကျွန်တော်တို့ဒီမှာတိုင်းကြည့်ကြအောင်နော်အဲ့တော့ဖြုတ်လိုက်တဲ့ coin လေးကိုတော့မှတ်ထားပါနော်ဒီနေရာမှာထားလိုက်ပါနော်ပြီးတော့ကျွန်တော်တို့ကမီတာကို diode scale မှာထားနော် diode scale ဆိုတော့အတန်မီ scale ရဲ့အောက်ကပေါ့နော်ထားပြီးတော့မီတာကိုဖွင့်လိုက်မယ်ပေါ့နော်ဒီကြတဲ့မီတာကိုဖွင့်ပြီးတော့ထုံးစံတိုင်းပဲ diode scale ရဲ့ထုံးစံတိုင်းပဲမလုပ်ရမလို့ဆိုတော့ဒီ ground ပေါ့နော်အနီတန်ကို ground မှာထောက်နော်ထောက်ပြီးတော့ကျွန်တော်တို့အနက်တန်လေးနဲ့ခုနကခဲ point 2 point ကိုသွားပြီးထောက်တိုင်းနော်တစ်ဖက်မှာကျွန်တော်420နော်400ဝန်းကျင်ပြတယ်ဆိုလို့ရှိရင်ဒါဒီဘက်အချမ်းကောင်းတယ်ပေါ့ဟုတ်ပြီနော်နောက်တစ်ဖက်ကိုထောက်ပြီးတော့တိုင်းကြည့်တယ်နောက်တစ်ဖက်မှာ900ကျော်ပြတယ်ဒါဆိုရင်အဲ့လမ်းကြောင်းကောင်းတယ်ပေါ့ရမှာနော်ကျွန်တော်ဒီမှာတော့ကျွန်တော်ဒီဖုန်းဒီမှာကျွန်တော် short ကြတယ်ဆိုတော့ output short ကကျွန်တော်ဒီမှာမရှိတဲ့ကြောင့်မလို့အစားထိုးအနေနဲ့ပဲပြတာဟုတ်ပြီနော်ဒါနားလဲလွယ်အောင်ပေါ့နော်အဓိကကျွန်တော်ကသိရမှာကဒီ short ကြနေတဲ့အဘက်ပေါ့နော် short ကြနေတဲ့ point လေးရှိလိမ့်မယ်အဲ့ point လေးကိုကျွန်တော်ကဒီဘိုးကျွေးပြီးတော့ 5 ampere နဲ့ဘိုးကျွေးပြီးတော့ထောက်ပြရမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်သိရမှာကဒီနားမှာ power IC ရဲ့အထွက်က coin လေးတွေဒီဆိုဘယ်နှဖို့နဲ့သွားရလဲဆိုတာကိုသိရမယ်ဟုတ်ပြီနော်အရင်လိုကျွန်တော်က4ဖို့နဲ့ပြစ်ကျွေးလို့မရတော့ဘူးဒါ power IC ရဲ့အထွက်ပိုင်းဖြစ်တဲ့ကြောင့်မလို့ကျွန်တော်ရှေ့မှာလည်းဘိုးထွက်တွေတင်ထားတယ်ဒီ coin လေးကဘယ်လောက်ဖို့နဲ့အလုပ်လုပ်တယ်နောက် coin လေးကဘယ်လောက်ဖို့နဲ့အလုပ်လုပ်တယ်အဲ့လိုမျိုးဘိုးတွေအများကြီးရှိတယ်ဟုတ်ပြီနော်ဒီ coin ဒီတော့ 1.1 ဘိုးနဲ့အလုပ်လုပ်တယ်ဒီ coin ဒီ 2.2 ဘိုးနဲ့အလုပ်လုပ်တယ်ဒီဘက်က coin ဒီ 3.3 ဘိုးနဲ့အလုပ်လုပ်တယ်ဟုတ်ပြီနော်ဒါကျွန်တော်တို့ဒီလမ်းကြောင်းမှာရှိတဲ့ဘိုးလေးတွေမှတ်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့5 ampere နဲ့ short ရှာတဲ့နေရာမှာပို့ပြီးတော့အထောက်အကူပြုတယ်ရမှာနော်အဲ့တော့ဒီ coin လေးကိုဖြုတ်ချလိုက်တဲ့ဆိုတော့ကြောင့်မလို့ကျွန်တော်တို့ဒီ coin နဲ့ပတ်သက်တဲ့လမ်းကြောင်းဒီသူကဘိုးက 1.1 ဘိုးပဲခံတဲ့ကြောင့်မလို့ကျွန်တော်တို့5 ampere မှာ1.1 ဘိုးပဲထားပြီးတော့ရှာပြရမှာဟုတ်ပြီနော်1.1 ဘိုးထားပြီးတော့ကျွန်တော်တို့ဒီ ground ကြနေတဲ့ငုတ်လေးမှာလာပြီးတော့ထောက်ပြီးမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ5 ampere နဲ့ရှာကြည့်ကြအောင်ပေါ့နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီမှာဘိုးကို1ဘိုး 1.1 ဘိုးလောက် short ချမယ်ပေါ့နော် 1.6 1.1 ပေါ့နော်ဟုတ်ပြီနော် 1.1 ဆိုတာဒါ 1.1 ဘိုးလောက်ရောက်သွားပြီနော်အဲ့တော့ ampere ကတော့ဘယ်လောက် ampere လဲဆိုတော့ထုံးစံအတိုင်းပဲကျွန်တော်တို့ဒီ click လေးနှစ်ခုကိုပူးကြည့်5 ampere ပြည့်လားဆိုတာကိုပူးကြည့်မယ်ဒါဆိုလို့ရှိရင်2 ampere ပဲရှိတဲ့ကြောင့်မလို့ကျွန်တော်တို့က ampere လေးကိုထပ်ပြီးလှည့်ပေးမယ်နော်ကျွန်တော်တို့ကဒီမှာ 1.1 ဘိုးမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမှာ ampere က2 ampere ကျော်ပဲရှိရယ်နော်5 ampere တစ်ဆုံးတင်လာလို့ရှိရင်လည်းကျွန်တော်တို့ကဘယ်လောက်ဘိုးပဲထွက်မလဲဆိုတော့ထွက်တဲ့ဘိုးဒီ 2.7 2.8 ပေါ့နော်3 ampere လောက်ပဲထွက်မှာရပါနော်ဒါ5 ampere ဘယ်လောက်ပဲတင်ပေါ့နော်5 ampere အပြည့်တော့မထွက်ဘူးနော်တကယ်တမ်းသူဖြတ်တန်းစီးစင်းမှာသူက3 ampere ဝန်းကျင်လောက်ပဲဖြတ်တန်းစီးစင်းမယ်နော်ဒါကိုကျွန်တော်တို့ကဒီ diagram ကြည့်တော့လည်းကျွန်တော်တို့ board rate တွေနဲ့ ampere နဲ့
တွဲပြီးတော့ကြည့်တဲ့နေရာမှာဟိုပြောခဲ့ပြီးသွားပြီเนาะအဲ့တော့ဘူးရက်ရှိမယ်သူကထွက်တဲ့ ampere ရှိမယ်သုံးတဲ့ IC ရှိမယ်ဟုတ်ပြီเนาะဒါကျွန်တော်တို့အရှိမတင်ပြခဲ့တဲ့ဇယားကိုပြန်ကြည့်ပေါ့เนาะကျွန်တော်တို့ဒီ power IC ဘေးနာအထွက်လမ်းကြောင်းဒီမှာရှိတဲ့ဇယားခွက်ရှိတယ်အဲ့ဇယားခွက်မှာကျွန်တော်တို့ကပြန်ကြည့်ရမယ်ဟုတ်ပြီเนาะအဲ့တော့ 1.1 volt ဆိုလို့ရှိရင်သူကဘယ်လောက် ampere ပဲထွက်မလဲဆိုတော့ဒီလိုညှက်လိုက်တယ်ဆိုလို့ရှိရင် 2.5 2.6 အဲ့လောက်ပဲထွက်မှာဟုတ်ပြီเนาะ ampere အဲ့လောက်ပဲထွက်မယ်ပေါ့เนาะအဲ့တော့ဘယ်လိုရှာမလဲဆိုတော့ကျွန်တော်တို့ဒီဆက်ပြားမှာ ground တနေရာကိုကျွန်တော်တို့ဒီ click ကလေးနဲ့ညှက်ဟုတ်ပြီเนาะ ground ဆိုတော့ကျွန်တော်တို့ဒီဘက်က battery အနှုတ်ငုတ်ကိုထောက်လဲရတယ်เนาะအနှုတ်ငုတ်ကိုကျွန်တော်တို့ကညှက်လိုက်လဲရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီနေရာမှာတန်ပုံးရှိရင်တန်ပုံးပေါ့เนาะဒီတန်ပုံးမရှိဘူးဆိုလို့ရှိရင်လည်း ground တနေရာဒီနေရာဟာလေးပေါ့เนาะဒါတန်ပုံးဖြုတ်ထားတဲ့နေရာလေးတွေကိုညှက်လို့ရတယ်ဟုတ်ပြီเนาะပြီးသားရင်ဒါမီတာတန်မှာရှိတဲ့ဒီအချွန်လေးပေါ့เนาะအချွန်လေးနဲ့ကျွန်တော်တို့ကဒီအပေါင်းကိုထောက်เนาะဒီလိုလေးထောက်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့က short ဖြစ်တဲ့နေရာကိုသွားပြီးထောက်ရှာလို့ရပြီเนาะအချွန်လေးနဲ့ထိုးပြီးတော့ရှာလို့ရပြီเนาะအဲ့တော့ခုနကကျွန်တော် short ဖြစ်နေတဲ့ point လေးတစ် point ပေါ့เนาะတစ် point ရှိရမယ်เนาะဒီမှာတော့ကျွန်တော်တို့အကုန်ကောင်းနေတဲ့ကြောင့်မလို့တော့ဘို့မကြွေးတော့ဘူးပေါ့เนาะဒါကျွန်တော်တို့ဒီမှာနမူနာပြတာပေါ့เนาะshort ဖြစ်နေတဲ့နေရာလေးကိုကျွန်တော်တို့ကဒီဘို့လေးကိုထောက်ပြီးတော့ဒီလိုကြွေးလိုက်ရတယ်เนาะဒီလိုထောက်လိုက်တယ်ဆိုလို့ရှိရင် short ရှိနေရဆိုရင်ဟိုမှာကျွန်တော်တို့ဒီ mini လေးပြပြီးတော့ short လွတ်သွားမယ်เนาะဒါမကောင်းတဲ့ဘက်ပေါ့เนาะဒီ ground ကြနေတဲ့ point ကိုကျွန်တော်တို့ကထောက်ပြရမယ်ဒါမှသာလည်းကျွန်တော်တို့က short လွတ်မှာရမယ်เนาะဒါ 5 ampere နဲ့ကျွန်တော်တို့ short ရှင်းမယ်နောက်ဆုံးမှာကျွန်တော်တို့ကဒီ short ရှာလို့ပေါ့เนาะဒီ output short ကလွတ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီလမ်းကြောင်းမှာရှိတဲ့ coin လေးကိုပြန်တက်ပြရတယ်ဟုတ်ပြီเนาะဒါကြောင့်လဲဆိုတော့ဒီ coin လေးဒီကျွန်တော်တို့ကလမ်းကြောင်းကိုဟိုဘက်ဒီဘက် day set ထားရကြအောင်မလို့ကျွန်တော်တို့ကဒီ coin လေးကိုပြန်တက်ပြီးမှသာလေဒီ output လမ်းကြောင်းမှာရှိတဲ့လမ်းကြောင်းကတခြားနေရာ IC ကိုသွားပြီးဘိုးဖြတ်နိုင်မှာပေါ့ဟုတ်ပြီเนาะသူ့လမ်းကြောင်းမှာရှိတဲ့ C လေးC သို့မဟုတ် L လေးကိုဖြုတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာပြန်တက်ပြရမယ်ဟုတ်ပြီเนาะဒါမှသာလေကျွန်တော်တို့ကဒီ power အထွက်ပိုင်းပေါ့เนาะပြန်ပြီးတော့ငကိုအရင်လိုမျိုးမူလလိုမျိုးပြန်ပြီးအလုပ်လုပ်မှာဟုတ်ပြီเนาะကျွန်တော်ထုံးစံအတိုင်းပဲဒီပြန်တက်မယ်ဆိုလို့ရှိရင်ဒီ air gun လေးနဲ့အပူပေးရမယ်เนาะ air gun လေးနဲ့ဒီနေရာ coin ရှိတဲ့နေရာကိုအပူပေးပြီးတော့ကျွန်တော်တို့ဒီ coin လေးကိုအသာလေးမှာပြီးတော့သွားတင်ပြီးနော်ရမယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ coin တက်ပြီးသွားပြီဆိုလို့ရှိရင်เนาะကျွန်တော်တို့ဒီထုံးစံအတိုင်းပဲ power ကိုပြန်နှိုးကြည့်ရမယ်ပေါ့နော်ပြန်နှိုးကြည့်လိုက်လို့ရှိရင်ဒါကျွန်တော်တို့ဒီ short လွတ်သွားတာကိုတွေ့ရလိမ့်မယ်နော်အဲ့တော့ဒါ output short ရှာနေရတော့ဒီလောက်ပါပဲเนาะ